ဗုဒ္ဓဘာသာမြန်မာလူမျိုးတွေစီးလုံးဖို့အချိန်တန်ပြီမစီးလုံးရင်သာသနာပြောက်ပြီးလူမျိုးပါပြောက်ဖို့ကြုံရတယ်ကြောက်เสียပါလားဗုဒ္ဓဘာသာမြန်မာလူမျိုးစီးလုံးကြဖို့အချိန်တန်ပြီမစီးလုံးရင်သာသနာပြောက်ခါအမျိုးပြောင်းပါစို့ကြောက်เสียကြောက်ပါစိုးကြောက်ဆိုင်ရာဖြစ်ရတဲ့တက္ကသိုလ်ကိုတည်ပြီးတော့21ရာစုပေါင်းကြည့်ပါဦး863လုံးရဲ့အထိတ်တွေ21ရာစုတို့အတိအကျသိရမယ်21ရာစုကုန်မှာဗမာလူမျိုးကြောက်လို့ကိုကြီးရထားတဲ့ကြီးရချက်ကသူတို့လူမျိုးရောက်ဖို့တဲ့ဒီအချိန်မှာတွေ့ရလိမ့်မယ်တနိုင်ငံလုံးပေါင်း86ငါတို့ဗမာလူမျိုးကြောက်အောင်ကြံစီလိုက်မယ်သူတို့နောက်ဒီအချိန်ဗမာတွေကချောင်ကက်စီလုံးပြီးကြိုးစားတဲ့မွတ်စလင်တွေထောင်တက်အင်အားများရဲ့ဆင်နွှဲလိုက်မယ်စစ်ပွဲနဲ့ပဲကြီးဟက်ငငယ်တဲ့ကလေ့ကျင့်ထားတဲ့ဘာသာဆဆတဲ့ဖြက်ကလေးအင်တန်လူကြီးလူကြီးချင်းတက်သုံးဖို့တော့ဘုံအင်အားမခါတော့တနိုင်ငံလုံးလဲပြက်ဒီဖြစ်ရက်တကယ်ကြီးတွေဖြစ်ခဲ့ပြန်နိုင်ငံနာမည်တိကျပြောတော့အာဖဂန်နစ္စတန်ငါတို့စီလည်းတိတ်မကြဘူးရောက်လာနေတယ်ကြောက်တယ်ဆိုရင်ကိုယ့်ဘာသာကိုစောင့်တာထိတ်ခဲ့ပတ်စံဘလောက်ဒီချမ်းသာလက်မထက်ကြနဲ့လက်ထက်လိုက်ရင်နှစ်ကိုခေါ်မယ်အမျိုးဖြတ်မှားတယ်နေယူပြီးရင်တော့ဝင်ရမှာကမွတ်စလင်ဇက်တဲ့ဒီအချိန်မှာကြုံတွေ့ရမယ်ဘူပင်နဲ့အချက်တဲ့ဗဇက်နဲ့ပြောလို့မရတဲ့အခါမိသားစုလိုက်ဝိုင်းပြီးရအသားနာလို့မခံနိုင်တော့မွတ်စလင်ဇက်ထဲဝင်လာမြန်မာမျိုးပေါင်းသမီးများချမ်းသာခြင်းနဲ့ဆန္ဒတွေကိုတိတ်ခါနဲ့ထိန်းထားတိုင်းသားတွေမှာမွတ်စလင်ဆိုတာတယောက်မှမပါဘူးဒါကြောင့်ငါတို့မြေမှာမွတ်စလင်တွေရှိမနေသင့်ဘူးငါတို့မြေမှာနေပြီးတော့တို့လူမျိုးကိုစော်ကားခိုင်မဘွားကချမ်းသာလာတော့မြို့လေကောင်းမှာမော်ချွာငါတို့ပေးတဲ့အမျက်စွန်းတွေနဲ့တိုက်ဆောက်ကားစီတက်ကြွနေအမျက်စွန်းရဲ့ဆဲဘုံတို့ကိုသူတို့ပလီကိုဆက်တာနေသူတို့ပလီကပြန်လဲပေးတဲ့ထောက်ပံ့ခြင်းကရှိပြီးသားမြမမိကလေးကိုယူနိုင်ရင်တော့လာတင်လာတင်အေးစေးစားငါတို့ပေးတဲ့ပတ်စံတွေကြောင့်ငါတို့လူမျိုးဒုက္ခရောက်မွတ်စလင်တွေမှာဝေသေးဝင်နေအဲ့ဒီလူကတစ္ဆေဖို့ကိုလူမျိုးပဲကိုပေးမှာပေါ့ငါတို့တွေရဲ့အမျက်စွန်းမေကျော်ပြီးဒုရမလွန်းနဲ့ပြောလိုက်စာလာမာရီကွန်ဒီတဲ့ချင်းကခွန်ရှိ6ခုတိုက်ခိုက်နေတာမဟုတ်ဘူးဒီကြမသိတဲ့ရန်တုံမန်းတို့ပေါက်ကြရတွေလည်းမဟုတ်ဘူးဒီကကကိုချန်စီကိုကိုလုံးအောင်ကပွဲထားခလေးရရဲ့ရင်ထဲကိုလည်းဘာသာရေးတီထည့်ပေးကြဓာတ်နဲ့ခုထုံနေရဒီလုံးတွေကိုခွဲရမချက်ကိုရလိုက်လို့ငွေဖြတ်လိုက်တော့မွတ်စလင်တွေကတိတ်တိတ်ကြဘာတွေပဲပြက်စီးကပြင်ဖို့အချိန်ရှိသေးတယ်စီလုံးမှုအင်းအားနဲ့ကာဝယ်ဖို့ကိုအစဉ်တွေးဟဲ့အရေးကြီးရင်သွေးစီးတဲ့ဇက်ကဘုံကိုအထင်မသေးနဲ့ခြေတော်မှာရင်ကျင်းမှုနဲ့အစင်လာကိုပြင်သေးတယ်သွေးနဲ့ရေးတဲ့သာသနာကိုထိမ့်သိမ့်လာတဲ့အစင်လာဘူးလက်ထက်မှာပျောက်ွယ်သွားရင်ယူတုံးမရရင်တာဘာသာတရားကိုထိမ့်သိမ့်လာတဲ့တို့ရဲ့အဖို့ခွာတို့ရဲ့မှာလည်းမပြောင်းပြောင်းအသက်နဲ့လည်းပြီးကြိုးစား